อภิโอจิซูจิซูပြီးတော့ရေးခွဲလိုက်တဲ့ချင်းပေါ့เนาะအဲ့ချင်းပေါ်မှာဥစားမလို့ရဲ့ခံစားချက်လေးပေါ့เนาะအဒီစင်ကတော့ပြည်ပြည်တို့မဟုတ်သူရဲ့ကောင်ပေါ့เนาะဘယ်လိုကြီးတာဆိုအချင်းရဲ့တိတ်ပြရလဲဆိုဘောကြွတကယ်လဲဟောပေါ့เนาะကျွန်မလည်းအဖြစ်တစ်ချင်းကိုဆိုဒီစင်စားလာရင်လည်းအရန်ကောင်းတယ်ဟိုဒါပေမဲ့ဒီစင်မှာဟိုကိုဖြစ်လဲကိုလဲစိတ်ခက်နေပေါ့เนาะဆူတောင်းပြီးဒီစုလ